ထောင်၉၉၁ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်၁ဦးကျော်ညွန့်ပါလေးနှင့်ပြည်ထောင်စုမြန်မာနိုင်ငံတော်ပါနှင့်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှင်နေဦးအောင်ခိုင်ဦးအထက်တန်းရှင်နေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှင်နေဦးထိန်လင်းဦးမိသားစုတို့မှစီစဉ်ဆောင်ရွက်ပြီးဒေါ်စိုးစနာထုံးမှဖတ်ကြားခြင်းဖြစ်ပါသည်။ ပြမှုဆိုင်ရာပြင်ဆင်မှုတရားရုံးချုပ်တရားသူကြီးဦးကျော်တင်ရှိတွင်ဦးကျော်ညွန့်ပါလေးနှင့်ပြည်ထောင်စုမြန်မာနိုင်ငံတော်ပါနှင့်ဦးတိုင်းလျှောက်ထားဆွဲဆိုသူတရားလိုသေဆုံးသဖြင့်အတူနေကိတ်ချီမှမွေးစားသားကတရားလိုဖြစ်ဆောင်ရွက်ခွင့်ပြုရန်နှင့်ရှေ့နေဖြင့်လိုက်ပါခွင့်ပြုရန်လျှောက်ထားသည့်ကိစ္စရင်းသို့ဆောင်ရွက်နိုင်သည့်အာဏာသည်မူလမြို့နယ်တရားရုံး၌သာရှိသည်ဟုတင်ပြချက်သည် လက်ခံနိုင်ပွဲရှိမရှိ။ဆုံးဖြတ်ချက်မူလမှုမှာတရားလိုဦးလှကျော်တည်ဆုံသွားတော်လဲပြမှုဆိုင်ရာအမှုများတွင်တရားလိုသည်အစိုးရသားလျှင်ဖြစ်သောကြောင့်အမှုမှာရက်ဆိုင်သားခြင်းမရှိပေ။တည်ဆုံသူဤကိုစားအခြားသူတဦးဦးကိုတရားလိုဖြင့်အစားထိုးရန်လဲလိုမည်မဟုတ်ပေ။အမှုကိုတရားရုံးက ဥပဒေနှင့်အညီဆက်လက်စစ်ဆေးကြားနိုင်ရန်သာရှိပေသည်။ထပ်မံဆုံးဖြတ်ချက်စကိုင်းတိုင်းတရားရုံစကိုင်းမြို့နယ်စုဤအမိန့်အရာမောင်ဆိုအားတရက်လိုဖြင့်ဆောင်ရွက်စေသည့်သဘောမဟုတ်ပေ။အမှုကိုတရက်လိုဘက်မှလိုက်ပါဆောင်ရွက်ခွင့်ပြုခြင်းဖြစ်၍ရင်းသို့လိုက်ပါဆောင်ရွက်ခွင့်ရသူသည်အကျိုးဆောင်လွှဲအပ်ခွင့်ရှိသည့်အတွက်ကြောင့် ဥပဒေအရရှိ၏သဘောတူခွင့်ပြုချက်ဖြင့်အကျိုးဆောင်ကိုဆောင်ရွက်ခွင့်ပြုခဲ့ကြောင်းပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှ၄၃၉ပါပြင်ဆင်မှုအာဏာအရအမိန့်ချမှတ်ခဲ့ခြင်းဖြစ်ရာရင်းသို့ဆောင်ရွက်နိုင်သည့်အာဏာသည်မြို့နယ်တရားရုံးမှသာရှိသည်ဟုရှောက်ထားသူဘက်မှတင်ပြချက်မှာလက်ခံနိုင်စရာမရှိသည်နှင့်အမျှစကိုင်းတိုင်းတရားရုံးအမိန့်သည် တိတိတတမှရင်တီဟုဆိုနိုင်မည်မဟုတ်ပေ။ရှောက်ထားသူများအတွက်ဦးထွန်းအောင်တရားရုံးချုပ်ရှိနေရှောက်ထားခံရသူများအတွက်တစ်ဒေါ်နန်းခန့်အောင်လက်ထောက်ညွှန်ကြားရေးမှူးရှိနေချုပ်ယုံနှစ်ဦးလာဖီတရားရုံးချုပ်ရှိနေတရားရေးအကြံပေးဦးထိတ်တင်ဖုံးဒုတိယညွှန်ကြားရေးမှူးတရားရုံးချုပ်စကိုင်းမြို့နယ်တရားရုံးပြမှုကြီးအမှတ်920မြင်းဆောင်60ရင်ဦးလာကျော်က ဦးကျော်ညွန့်နှင့်ဒေါ်တောင်းတင်ပါလေးဦးတို့အားပြမှုဆိုင်ရာဥပဒေပုံမှ၄၄ခွန်အရတိုင်လျှောက်ဆွဲဆိုခဲ့သည်။တိုင်လျှောက်သူဦးလာကျော်ကွယ်လွန်သွား၍အတူနေကိတ်တိမှမွေးစားသားမောင်ဆိုးကဦးလာကျော်၏ကိုစားတရလိုအဖြစ်အမှုတွင်ဆက်လက်ဆောင်ရွက်ခွင့်ပြုရန်နှင့်၎င်း၏ကိုစားရှိနေဒေါ်ထားထားရီအားလိုက်ပါဆောင်ရွက်ခွင့်ပြုရန်ရှောက်ထားသည်ကိုစကိုင်းမြို့နယ်တရားသူကြီးက ပေးခဲ့သည်ရင်းသို့ပယ်သည့်အမိန့်ကိုမကျင့်နှဲ့၍မောင်ဆိုးကစကိုင်းတိုင်းတရားရုံစကိုင်းမြို့နယ်စုသို့ပြင်ဆင်မှုတင်သွင်းခဲ့ရာတိုင်းတရားရုံကခွင့်ပြုခဲ့သဖြင့်မူလရုံတရားခံဖြစ်ကြသောဦးကျော်ညွန့်တို့၄ဦးကဤပြင်ဆင်မှုကိုရှောက်ထားလာခြင်းဖြစ်သည်။အမှုမှာပြင်ဆင်မှုရှောက်ထားသူတို့ကရှောက်ထားခံရသူအမှတ်နှင့်မောင်ဆိုးသည် အမှုနှင့်သက်ဆိုင်သူဖြစ်သည်ဟုလုံးဝမပေါ်ပေါက်ကြောင်းပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှာ459အရာအမှုကိုစုံစမ်းစစ်ဆေးလျက်ရှိသည့်တရားသူကြီးသည်မြည်သူကိုမဆိုအမှုဆွဲဆိုခြင်းကိုဆောင်ရွက်ခွင့်ပြုနိုင်သည်ဟုပြဋ္ဌာန်းထားတော်လဲဤအမှုတွင်ရှောက်ထားသူအမှတ်နှင့်အားခွင့်မပြုနိုင်ကြောင်းအမိန့်ချထားပြီးဖြစ်၍မူလမြို့နယ်တရားရုံး၏ခွင့်ပြုချက်မရှိသူအား အမှုတွင်လိုက်ပါဆောင်ရွက်ခွင့်ပေးခဲ့သောစကိုင်းတိုင်းတရားရုံး၏အမိန့်သည်ဥပဒေနှင့်မညီညွတ်ကြောင်းအဓိကထား၍တင်ပြသည်။မူလအမှုတွင်တရားလိုဦးလာကျော်ကွယ်လွန်ခဲ့ပြီးဖြစ်ကြောင်းအငြင်းမပွားပေ။ဦးလာကျော်၏အမှုကိုဆက်လက်ဆောင်ရွက်ရန်မောင်ဆိုးကမြို့နယ်တရားရုံးသို့ရှောက်ထားခဲ့ကြောင်းသို့သောမြို့နယ်တရားရုံးက1926ခုနှစ် နှစ်လပိုင်း၂၁ရက်နေ့တွင်မောင်ဆိုး၏ရှောက်ထားချက်ကိုခွင့်မပြုသဖြင့်စကိုင်းတိုင်းတရားရုံစကိုင်းမြို့နယ်စုသို့ပြင်ဆင်မှုတင်သွင်းခဲ့ခြင်းဖြစ်ကြောင်းတွေ့ရှိရသည်။ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှ၄၉၅ပိုက်ခွဲတွင်
Miti Amugo Maso, Sonsan Sisele, Tomaho, Sise Janale, Shiti, Jazawit Yaduji, the Udi, Ikeza Alunga, Nangano Tamaraga, Tamati, Sharu a Saint Angnado, Shea Shita Udia Mataba, Nidu Gomaso, Amuswaso Jingo, Samuel Quaint, Junanti, Toyare, Shinito, Asoya Shini, Tomaho, Ikeza Alunga, Nangano Tamaraga, Shibuya Apian Pisi, a tooth Apian Pisi, Ana and Nitati, a Chaya Shima Luigi, Nidu Ma, so get the computer machine, Shinketo, Sueso Samia Queen Machizi Yahu Piatan Taya, Amugo, Sisita Nayare, Mula Diaodi, Nidu Gomaso, Dialo Bama, Lipa Samia Queen, Junami, Pipedi, Toto, Dialo Bama, ไล่ป่าซอมเยอะควญยาตูติอหมู่โกโกไรดอละกองอโจซองหล่วยแอยตอละกองไล่ป่าซอมเยอะควญชีจองเปมุซายาจินท้องอุบริปุ่มมาเลียโกซังงาตองတွင်ปะทันทาติมูลาหมู่มาเตยะลูอุละจอเตยซ้องตอดอเลเปมุซายาอหมู่ญาเรเตยะลูติอโซยาตาเลียนผิดตอจองอหมู่มายะซ้ายตอจินมะชีเปเตยซ้องตูอีโกซาอฉาตูตะอูอูโก တရားလိုဖြင့်အစားထိုးရန်လေလိုမည်မဟုတ်ပေအမှုကိုတရားယုံကဥပဒေနှင့်အညီဆက်လက်စစ်ဆေးကြားနိုင်ရန်သာရှိပေသည်ရှင်းနေချုပ်ရှုံးမှာလိုက်ပါဆောင်ရွက်သောဥပဒေအရာရှိရလေအမှုကိုစစ်ဆေးကြားနိုင်ရရင်မူလတရားယုံသည်မြေသူကိုမဆိုးတရားလိုဘက်မှလိုက်ပါဆောင်ရွက်ခွင့်ပြုနိုင်ကြောင်းပြမှုဆိုင်ရာကျင့်ထုံးဥပဒေပုံမှာ 495ပြဋ္ဌာန်းထားကြောင်းထို့သို့တရားလိုဘက်မှလိုက်ပါဆောင်ရွက်ခွင့်ရသူသည်အမှုကိုကိုယ်တိုင်တော်၎င်းအကျိုးဆောင်လွှဲအပ်၍တော်၎င်းလိုက်ပါဆောင်ရွက်ခွင့်ရှိကြောင်းကိုလည်းပြမှုဆိုင်ရာကျင့်ထုံးဥပဒေပုံမှ495ပြဋ္ဌာန်းချက်အရ တင်ပြသည်စကိုင်းတိုင်းတရားရုံစကိုင်းမြို့နယ်စုဤအမိန်အရာမောင်ဆိုအားတရားလိုဖြင့်ဆောင်ရွက်စေသည့်သဘောမဟုတ်ပဲအမှုကိုတရားလိုဘက်မှလိုက်ပါဆောင်ရွက်ခွင့်ပြုခြင်းဖြစ်၍ရှင်းသို့လိုက်ပါဆောင်ရွက်ခွင့်ရသူသည်အကျိုးဆောင်လွှဲအပ်ခွင့်ရှိသည့်အတွက်ကြောင့်ဥပဒေရရှိဤသဘောတူခွင့်ပြုချက်ဖြင့်အကျိုးဆောင်ကိုဆောင်ရွက်ခွင့်ပြုခဲ့ကြောင်း ပြမှုဆိုင်ရာကျင့်ထုံးဥပဒေပုံမှာ435အရာအမိန့်ချမှတ်ခဲ့ခြင်းဖြစ်ရာရှင်းသို့ဆောင်ရွက်နိုင်သည့်အာဏာသည်မြို့နယ်တရားရုံးမှသာရှိသည်ဟုရှောက်ထားသူဘက်မှတင်ပြကြမှာလက်ခံနိုင်ကြမရှိသည်နှင့်အမျှစကိုင်းတိုင်းတရားရုံးအမိန့်သည်တိတိတသာမှားယွင်းသည်ဟုဆိုနိုင်မည်မဟုတ်ပေထို့ကြောင့်စကိုင်းတိုင်းတရားရုံး စကိုင်းမြို့နယ်စုဤမောင်ဆိုးအားအမှုတွင်ဆက်လက်ဆောင်ရွက်ခွင့်ပြု၍အကျိုးဆောင်အားဥပဒေအရာရှိဤခွင့်ပြုချက်ဖြင့်ဆက်လက်စစ်ဆေးစေရန်ချမှတ်သည့်အမိန့်ကိုအတည်ပြု၍ဥကြုံညွန့်ပါလေဦးတို့ဤပြင်ဆင်မှုကိုပလက်လိုက်သည်